ไอ้จ้าတော့ဟိုဒီအချိန်ရဒီနေဆောက်တက်လာပေါ့เนาะအဲနေအဲ့လောက်ပေးရတယ်အများဆုံးဒီဒီတဲမှာပြီးအဲ့ဒီဆိုလို့ရှိရင်တကွန်းနဲ့တကွက်ကိုထိမိနေအောင်တိုးဆောင်ရတယ်ဇလန်းတွဲကြတော့ဟိုတက်မှုလည်းချိန်ရတယ်ဒီဟိုအရင်မှာဘာတွေဖြစ်ခဲ့လဲပြီးတော့နောက်ပိုင်းမှာဘာတွေဖြစ်ခဲ့လဲအဲ့ဒါကိုညတော့တက်မှုပြန်ပြီးညှိရတာပေါ့ဆိုတော့အကုန်လုံးကတော့သူ့နေရာနဲ့သူလေခက်ခဲတယ်ဟ